ပြီးရင်အဲ့စခန်းတစ်ခုကျသွားတာမျိုးမလိုချင်တော့မင်းတို့အသေးခံပြီးအကြခံဟုတ်ဘူးမင်းတို့တေးသွားမှဒီကုန်းကိုပေးမယ်ကျွန်တော်အဲ့ဗောဇဲကိုကွင်ပါဆိုရင်ဒီမိုင်းဖြစ်စဉ်ကြောင့်မလို့ကြည့်ပဲထိကြပြက်ကြသေးကြပေါ့နော်အဲ့လိုဖြစ်ကြတဲ့အဖွဲတွေကအဲကျွန်တော်ရှိမှဆို101တမ101ဟုတ်ကဲ့အဲ့101မှာဆိုရင်တင်းကိုအယောက်20 30အဲ့လောက်တိထိတာဟုတ်ဟုတ်ဟိုဆိုတော့တင်းတင်းမှာ120ပါတယ်60လောက်နဲ့ပြန်ဆင်းသွားတဲ့တက်တွေအများကြီးဟုတ်တယ်ကျွန်တော်တို့တက်မှဝင်တဲ့အချိန်မှာလည်းအဲ့လိုပဲဟုတ်တယ်ဖြစ်လိုက်ပြီးဟေးဆိုမိုင်းဖြစ်စဉ်ဟုတ်ဟုတ်မိုင်းဖြစ်စဉ်ဖြစ်လိုက်ပြီးဟေးဆိုရင်မိုင်းဖြစ်စဉ်ဖြစ်ရင်ကျွန်တော်အရန်စိတ်ညစ်တာစေဟုတ်အရန်စိတ်ညစ်တယ်ဆိုတာလေအဲ့မိုင်းထိတဲ့သူကိုကျွန်တော်ပြုစုရမယ်ဟုတ်တယ်ပြုစုရမယ်ပြီးအဲ့လူကိုထမ်းရမယ်လူထက်ကုန်ပါဘူးဟုတ်တယ်လူထက်ကုန်ပြီးရင်အဲ့လူမှာပါတဲ့ဝင်စီစလဲတွေပေါ့နော်ဟုတ်ကဲ့လက်နက်တွေသူ့ရဲ့ကြောပိုးအိတ်တွေအဲ့လိုပစ္စည်းအကုန်လုံးကျန်တဲ့လူတွေရဲ့ကြောပိုးရောက်သွားဟုတ်ဟုတ်အဲ့ကျတော့သူ့ကိုထမ်းဖို့လဲလူကုန်တယ်အဲ့ပြီးရင်ခုနလိုခီးလည်းမတွင်ဘူးဟုတ်တယ်အဲ့ပြီးရင်ဒါအလဲလဲနဲ့ထမ်းရတာလူထမ်းဆိုတော့နှစ်ယောက်ထဲပဲတောက်လျှောက်ထမ်းလို့ရဟုတ်တယ်ဟုတ်တယ်အဲ့ပြီးရင်အဲ့သူ့ကြောပိုးအိတ်တွေသူ့တနက်တွေကကျွန်တော်တခြားလူတွေပေါ်ရောက်တယ်ဟုတ်ကဲ့အဲ့ကျတော့မိုင်းဖြစ်စဉ်ဖြစ်ရင်အရန်စိတ်ညစ်ဖို့ကောင်းဟုတ်တယ်ဒါပေမဲ့လည်းအဲ့ဒီခွေနှမ်းမှာကျွန်တော်ပြန်ဆင်းတဲ့အချိန်မှာကိုကိုကိုဘလိုတော့ခံစားရလဲဆိုတော့မအားလို့မသေးတော့ပါလားဟုတ်ဟုတ်တန်ဖိုးကျွန်တော်ချင်းချင်းပြန်ဆင်းနေပြီစစ်စစ်ပြန်ပြီးတော့ဝင်ပြီပေါ့နော်ဟုတ်ကဲ့နောက်တန်းပြန်ရအောင်မယ်ဆိုတဲ့အချိန်မှာအဲ့ခံစားချက်တော့ဖြစ်တယ်ဟုတ်ဟာငါတို့ဒီတသက်တော့မပြတ်တော့ဘူးဟုတ်ဒီမှာမှမပြတ်မပြတ်တော့ဟုတ်ဒီမှာမှမသေးတော့ဘူးအဲ့လိုမျိုးကြီးကိုထင်တာကြောက်စရာကြီးနော်အာတော်တော်ကြောက်စရာကြီးကိုတကယ်တမ်းကျတော့ပြန်တကယ်အသေးစိတ်ပြန်ဟိုဘယ်လိုပြောရမလဲအသေးစိတ်ပြန်စဉ်းစားတတ်မယ်ဆိုရင်ဒီလိုချိန်မျိုးတော့ဘုရားထွက်လာပို့ပြီးတော့ထွက်လာတဲ့နေပေါ့နော်ဟုတ်တယ်ဘုရားပို့ပြီးတော့တန်ဖိုးမထားတော့ဟုတ်တယ်ဘာကြောင့်တန်ဖိုးမထားတဲ့တော့အခုဘုရားတည့်ရဲ့အချိန်ပဲရှေ့တန်းမှာဘလောက်တေတေဟုတ်တယ်မလားနောက်ကကြံငဲတယ်မိသားစုဟုတ်တယ်ဒီဒီဟိုအိမ်တော်ဦးစီးပေါ့ဘုရားအိမ်တော်ဦးစီးကိုရဲ့ဖခင်ကြာသွားတော့မှတေသွားတာတော့မှခုနလိုအနာကြီးကောင်းကောင်းမလုပ်ရဘူးအခုဆိုအဲ့ဒါကြီးဖြစ်နေရဟုတ်တယ်အဲ့ဒါကြီးဖြစ်နေတာပင်စင်ပေါ့ဘုရားသူ့ကိုမိခိုနေတဲ့ဒီသားသမီးကလေးငယ်တူငယ်တွေရှိမှာပဲလေဒါတွေဆိုပင်စင်မရတော့ဘဲနဲ့ဒီမိန်းမတွေဆိုရန်ကိုနှိပ်ကွက်ခံနေရတာပေါ့နော်တချို့ဆိုအိမ်အောင်တဲ့လိုင်းပြင်ပတ်ထွက်အဲ့ဒါမုံဆုံးမဖြစ်ပြီးတော့ကလေးဘူးစုခီယူတွေနဲ့လေအဲ့လိုဘဝပြိုက်တဲ့ဘဝမျိုးတွေတချို့ဆိုဘယ်လောက်ဆိုလဲဆိုဆရာကြီးချိုးကသူကအခုနဆရာကြီးပြောသလိုလူကြီးတွေပေါ့ဗျဟုတ်ကဲ့အဲ့ရုံပါတဲ့လူကြီးတွေပေါ့နော်သူကတခုခုဖြစ်သွားတယ်ဖြစ်စဉ်တခုဖြစ်သွားအဲ့ဖြစ်စဉ်မှာသူကအဲ့လူကသူကတော့မှန်တကယ်တော့မော်တော်စားဖြစ်တာပေါ့နော်ကျောင်းစီမှာဆိုတယောက်ရှိတယ်ကြီးမိုက်ဆိုတယောက်ပေါ့နော်အဲ့တယောက်ဆိုသူကအဲ့လိုအဲသူကသွားနေနေအဲ့တတ်မှုကဗျာအဲ့ဒုတိုင်မှုကသူကအဲသူကအထက်ကခိုင်းတဲ့ဟာကိုတသွင်းမသိလုတ်ပြခြင်းဟုတ်ဟုတ်ကို့အဖွဲတွေဘလောက်ပင်မန်းနေလဲဆိုတာမျိုးသူမသိချင်ဘူးအဲပြီးတော့ရရှိဆိုတဲ့ကောင်တွေကသူကဟိုအဲ့ဒီတန်မှုတွေဒုတိုင်မှုဆင်းနေဆိုတော့သူကသူများနဲ့ဒန်းတို့ထမ်းတဲ့ကောင်မရှိဘူးလေဟုတ်ဟုတ်ကြောပွဲထဲမှာဗျာပြက်မလားသူတို့တကူစားလောက်ပဲထည့်ဒါတော့မှပဲသူတို့ရဲ့ဘက်စမန်တွေပေါ်မှာသူတို့ပစ္စည်းတွေပေးတာရှိသေးတယ်ရှိသေးတယ်သူတို့ကပေါ့ပေါ့ပါလေကျန်တဲ့အောက်ကစစ်တီတွေကတော့ရှောက်လေးပင်နေနဲ့တွားရအဲ့လိုတွားရတဲ့ခါမျိုးမှာသူကတော့ရှောက်တော့ရှောက်တွားတယ်သူကဒီတက်မနေပြီးပေးလိုက်တဲ့အတိုင်းပေါ့နော်ဘဲဘဲကိုရောက်ဘဲချင်းရောက်လို့သူအဲ့တိုင်းတွားတာနောက်ကဖွဲ့တယ်မလိုက်နိုင်ဘူးမလိုက်နိုင်ဘူးပုံမှန်ဆိုရင်ကျွန်တော်ကနာဒါမို့လေအထက်ကိုပြန်ပြောဟုတ်တယ်ကျွန်တော်တို့ဒီလန်ခီကတော့ဘလို့ဖြစ်နေတယ်ဘယ်ရောက်နေလဲသူဆဲခိုင်းမှာကြောက်ကြောက်လို့ကြောက်တော့သူကဟိုကနေပြီးဆက်ပေါ်ပြီးဆိုတဲ့အချိန်မှာရောက်ခိုင်းသွားခိုင်းတဲ့နေရာကိုသူရောက်ကိုရောက်အောင်မယ်ဆိုတဲ့စိတ်နဲ့သွားတာဆိုတော့အနောက်ကမိရာတွေမှမိရာတွေသွားစိတ်ဝင်သွားအဲ့အချိန်မှာအရန်ကျွန်တော်တို့တချို့နေရာတွေကတောင်ဆောင်နေဘူးအဲ့လိုမျိုးတွေသွားတာခြောက်ကဘာတွေသွားဟုတ်တယ်အဲ့လိုသွားတဲ့အချိန်မှာရော့တယောက်ကပြုတ်ကြောက်ဟောပြုတ်ကြောက်ပါပြုတ်ကြောက်သွားဆိုတာအဲ့လိုသူကနောက်မှကြံနေခဲ့နေအရန်ပင်မန်းနေတဲ့အချိန်နော်ဟုတ်ကဲ့ဟုတ်သူကသူပြုတ်ကြောက်သွားတယ်ဆိုတော့အဲချို့ကတော့ဘယ်လိုပြောမလဲအဲဒီလိုပဲတုံးသက်ရတယ်ပေါ့နော်တုံးသက်ရတယ်သူကအဲဒီခုနလိုမျိုးထွက်ပြေးမဲ့ကောင်မဟုတ်ဘူးဟုတ်တကယ်ငငယ်လေးနေ့ကဒီစစ်တပ်ထဲမှာပဲဟိုဟာဖြစ်လာတဲ့တန်စီစစ်သားတယောက်ပေါ့နော်ဟုတ်ကဲ့စိတ်တယ်လည်းကောင်းတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့ तू အရန်ပင်မန်းလာတဲ့အချိန်မှာ तू အဲ့လိုမျိုးနားခွင့်မရတဲ့အချိန်မှာအဲ့လိုမျိုးဖြစ်သွားတယ်ဟုတ်အားရင်ရှိနေတာအားရင်ရှိနေဖြစ်သွားဟုတ်ကဲ့အဲ့သူ့နောက်ကကောင်ပြောရရှေ့မှာကျွန်တော်ရှေ့မှာသွားနေတာပေါ့နော်ဟုတ်ကဲ့ဒါပေမဲ့ဘယ်ကိုရောက်တဲ့အချိန်မှာ तू မတွေ့တော့ဘူးပေါ့နော်အဲ့လိုသတင်းပို့တယ်ဟုတ်အဲ့ဟာကိုပြန်မရှာဘူးဟာပြန်မရှာခိုင်းနောက်ဆုံးသူကသူပြောတဲ့ရီမန်းချက်တွေကရောက်ပြီဆိုတဲ့အချိန်မှာသူကတော့ကောင်းကောင်းနားနေပြီအဲ့အချိန်မှာစစ်တီတနာဖို့ကောင်းတယ်ဗျာတဖွဲဖွဲအဲ့တယောက်စားနှစ်ယောက်စားအဲ့လိုလေးဝင်လာစစ်ကြောင်းသွားတယ်မတူဘူးအဲ့လိုမျိုးလေဟိုဘာသူပြိုင်ပွဲမှာတည်ရမလားနောက်ကနေတဖြည်းဖြည်းလိုက်လာအဲ့လိုမျိုးလေးဝင်လာတဲ့အချိန်မှာအဲ့အဲ့တယောက်ကပါမလာတော့ပါမလာတဲ့အချိန်မှာပြန်လိုက်ရှာတော့ကြတော့အဲ့လိုချော်ကြတဲ့ပုံစံမျိုးကြောက်ကဘာနားမှာတွေ့ရတယ်ဗျာဟုတ်ကဲ့အဲ့လိုဟိုဟာရက်ပင်နေပါတယ်ညာအဲ့လိုမျိုးလေကြောက်တုံးနေပါတယ်ညာရောပြီးပြုတ်ကြသွားတဲ့ပုံစံမျိုးတွေ့ရအဲ့ဒါလည်းစိတ်မရှာ
เสชาโลแล้วมันรวยกว่าเนาะตะเกียแล้วเนาะไอ้ห่าปลุกจ่าไว้สออารมณ์มันตีเลยครับตีเลยทําไมตัวอัถะกูบ่ตื่นเลยสอไอ้กองละเนเน่คว่ําไปเป็ดกว่าผิดตัวเลยสอตื่นน่ะอ่าละเนเน่ถั่วปีเลยกว่าอ๋อเยอะจังน่ะดีกองตักกูติสาผ่องตัวเลยวะเนาะยุ่งมาเนาะไอ้เหล่านี้หลุดอ่ะยุ่งมาฮู้ไอ้เหล่านี้หลุดอ่ะสอเสียอย่าตู้มีตาตู้ตั่วบลาวยินน่ะจ้ะกองเนาะตู้ตะเกียไม่ย่าย่าตู้จ้ากันเมียตู้หลุดเถิดแต่แม้ตู้ไม่ต้องซ้าผิดตัวเลยไอ้เหล่าผิดตัวไอ้ด้วยตู้ยาติยาไถ่เดถ้าปินเซนลาซานินนาดินินนาจีบ่เนาะโอเคถ้าไอ้กองนั้นมีตาสุอ่ะยาโอเคだแม้ดีคุณน่ะเลยบ่เนาะโหดีตะมูอ่ะตู้ป่อยอมูจอมรู้ดิโลผิดตัวเลยสุดแล้วหาမျိုးตัวอ ё มะขันไหนอ๋อပြောမခံနိုင်တဲ့ခါไอ้အပြစ်တွေကုန်လုံးသူ့ပေါ်မှာပုံချောက်လိုက်อ๋อ तू อ่ะပဲစိတ်တမကောင်းလို့อืม तू อ่ะပဲအများနဲ့တန်းတူမလုံနိုင်လို့ဆိုတော့ပုံစံမျိုးလုတ်ပြီးတော့ဟုတ်ကဲ့အဲ့လိုမျိုးဖြစ်စဉ်လိန်တင်ပလိုက်ဟုတ်ဟုတ်ဟုံးကတနာဘုံကောင်ရင်နာဘုံကောင်ဟုတ်တယ်သူ့မိသားစုဆိုကျွန်တော်အယံတနာဟုတ်ဟုတ်အဲ့တော့အဓိကတော့အဲ့လိုပေါ့သူတို့ရဲ့ຢာရူးအတွက်ပြီးရင်သူတို့ရဲ့ဒီဒါအဖိုးမတန်တဲ့ပစ္စည်းပစ္စယတွေအတွက်ဟုတ်တယ်ဒီလူတွေရဲ့အသက်ကိုစည်သေးတယ်ဟုတ်တယ်လူတွေကိုပဲပုံချရတယ်ဟုတ်ဟုတ်အဲခုနလိုတန်ဖိုးမထားဘူးဟုတ်ဟုတ်အဲ့ကြအဲ့လိုမျိုးပုံစံမျိုးတွေကကျောင်းစစ်တပ်မှာအများကြီးရှိဟုတ်တယ်အများကြီးကျောင်းဆိုတော့အဲ့ဒါအရန်မုံညွန်တယ်ဟုတ်လားမှန်မှန်တကယ်ဘုရားသူ့ရဲ့တပည့်သားသမီးပဲလေသူ့ရဲ့သားသမီးဟိုရင်းအောင်မကွာဟိုကမဖြစ်ရင်တော့မှသူတကယ်ဟိုစောင့်ချောက်ကြည့်ရှုရမှာပဲစောင့်ချောက်ရမယ်ဟိုဘယ်ရောက်သွားလဲရှာကြပါအောင်ပါညာဒါမျိုးဒါမျိုးလုပ်ပြရမှာလေဘုရားအခုကခွင့်မဲ့ပြက်ွက်တောင်းတည်တာပဲပြောနော်အဲ့လိုရုံပါပဲအဲ့လိုရုံပါလေအဲ့ကြောင့်အဲ့လိုမျိုးပုံစံမျိုးဖြစ်နေတဲ့အကြမ်းမဲ့ဆက်တက်ထဲမှာနေကြစီချင်ဟုတ်ကဲ့နေကြစီချင်အပြင်မှာအာကိုလင်းယောက်ျားကိုအခုဆိုစိတ်ပူနေရဆရာကြီးကပြောလို့ပေါ့ဘလောင်းတော့ပြန်မရဘူးဟုတ်တယ်အကျိုးနေရတယ်အမြောက်မှန်းပြီးတော့ဝင်နေရဟုတ်တယ်ဟုတ်တယ်အဲ့လိုဘွားမျိုးတွေအဲ့လိုဖြစ်ဆုံးမျိုးတွေကျွန်တော်မဖြစ်စေချင်ဘူးအဲ့ကြတော့ကိုလင်းယောက်ျားကိုလည်းတိုက်တွန်းမှာပေါ့နော်ပြီးတော့စစ်သားအနေနဲ့လည်းသိတယ်ဟုတ်တယ်မတို့တန်ဖိုးမထားဘူးဟုတ်ဘာမဟုတ်တဲ့စခန်းတွေကိုပဲတန်ဖိုးထားတယ်ဘာမဟုတ်တဲ့မြေကြီးတွေတောင်ကုန်းတွေကိုပဲတန်ဖိုးထားတယ်ဟုတ်တယ်ဒီကုန်းတွေမရလို့တို့တော့ဘာမှမဖြစ်ဘူးအဲ့ဒါဆိုတော့အဲ့လိုကုန်းတွေကိုမရရင်သာတို့တော့ပြဿနာရှိဟုတ်တယ်ဟုတ်တယ်အဲ့ကြအဲ့ကုန်းတွေရဖို့အတွက်ကိုအသေးခံပြီးလှုပ်ခိုင်းတယ်ဟုတ်ပြီးရင်အဲ့စခန်းတစ်ခုကျသွားတာမျိုးမလို့ခြင်းတော့မင်းတို့အသေးခံပြီးအကျခံဟုတ်မင်းတို့တေသွားမှဒီကုန်းကိုပေးမယ်အင်းအဲ့လိုပုံစံမျိုးတွေလှုပ်ဟုတ်တယ်အဲ့ကြအဲ့လိုမျိုးလူလိုတန်ဖိုးမထားခံရတဲ့စစ်တပ်ထင်ရထွက်ဟုတ်တယ်ဒီသူ့ဘက်ကိုရက်ဒီဟုတ်တယ်ဒီကျကောင်းမွန်တဲ့ဘွားတွေကိုယ့်ဘက်ကိုဒီစားဖို့နော်ပုံမိသားစုနဲ့ကိုဟုတ်တယ်မလားမှန်တယ်မှန်တယ်ဘယ်မှာပဲဖြစ်ဖြစ်လူဘွားကတော့ယုံကန်ရတာပဲဆရာကြီးအားမှန်တယ်မှန်တယ်အထက်ထက်မှနေလဲယုံကန်အပြင်မှာနေလဲယုံကန်ငတ်တာတော့မငတ်ဘူးမငတ်ဘူးစီရီယန်တာဝင်ခဲ့လိုက်ရဲရဲတာဝင်ခဲ့လိုက်ဟုတ်တယ်ပြီးသူဘက်ရက်ဒီလိုက်ဟုတ်တယ်ဟုတ်မလားဟုတ်ဟုတ်ဆရာအကြောင်းမရှိဘူးနော်ဟုတ်မရှိဘူးဟာပြီးရင်ကိုမားရတဲ့ဟာကြီးကမားမှန်းသိတယ်ဗျာဒီဟုတ်ကဲ့ဒါပေမဲ့အဲ့မားတဲ့ဟာကြီးဆက်ပြီးတော့မားနေကြတိရသားနဲ့မားကြတယ်နော်ဒီလူကြီးမကောင်းဘူးဒါသိတယ်တိရသားနဲ့ဆက်မားနေကြတယ်မယုံထွက်နိုင်ဘူးဟုတ်တယ်အဲ့လိုမျိုးတွေမဖြစ်စေချင်ဘူးဟုတ်ကဲ့မားမှန်းသိပြီမလားယုံထွက်ကြောက်ယုံထွက်နီးလက်မျိုးစုံရှိတယ်ကုညီပေးမဲ့အဖွဲတွေရှိတယ်ဒီမှာအခွင့်အရေးတွေများရှိတယ်အဲ့လိုပုံစံမျိုးနဲ့ပဲဘဝကိုကြော်ပြတ်စေချင်တယ်အဓိကတော့တို့ကအတိတ်ပဲရှိတဲ့ဘဝတွေရစေချင်တယ်ဟုတ်ကဲ့ခုနလိုမျိုးကိုမိသားစုလည်းပြန်မမသိမိသားစုရဲ့မြေတားလည်းပြန်မမသိတာသမီးဆိုလည်းမကြည့်ရှုအချိန်မပေးနိုင်ဘူးနော်ဟုတ်တယ်ဟုတ်တယ်အမေမဆိုလည်းအချိန်မပေးနိုင်ဘူးဒီလိုကွာမျိုးတွေကနေရုံထွက်ချစီကျင်တော့ဟုတ်တယ်ဟုတ်တယ်